ตะเมียเผียเมรุมิตาซอเมตวาบิน้อมไม้มาอยู่รอบเลยเนี่ยเผลอจ้ํามาตาซอดองๆนี้เนี่ยอยากจะเตยอยู่ลุงยังมัดสั่นน่ะเหรอหาไม่น่าคันพี่ซิไปเลยอ่ะดิกาเลยอ่ะจม้าฉิดอยากจะต้องอยากลุงเนี่ยเนี่ยเสร็จเนี่ยงาเนี่ยขวัญ 29 นี่เราก็ไม่มีเยพุสิ่งที่อ่ะเวได้ตาอ้วนเนี่ยเตะกาบูล่ะเนาะจ้ะยุชินนี่ไปยุชินขึ้นไปเป็ดๆอยู่ตอนเรามีเยพุเอ่อเมยตัวมะมุแต่แม้ไอ้สกาเลยอ่ะมะมุสิ่งที่มาอายไอ้ฟีลิ่งชิเกราบ่เนาะนอกจากกุมยุเมยมะมุยเด้อูเวลิ่งเนี่ยใช่มั้ยฮ่าก้าวไล่ตาจีนน่ะตัวเลยบ่เป็นซออูเวลิ่งอ่ะไอ้ดิตอเรซินเนี่ยมาปาเลยนอกอยวยอ่ะไล่เด้ตู้อยวยเนี่ยไล่เด้นอกเงินดิส่วนตึกไล่มาหมองดิตัวอยวยเลยอ่
မယ်ဟိုကလုတ်ပေးမယ်ဒါမမို့ရဲ့ဒီကျမချစ်တော်ရောရသုံးတော်ထားတဲ့မေတ္တာစင်နာတစ်ခုပါပဲအဲ့ဒါရိုက်ဖြစ်သွားတာအာဦးဝင်းလေးရဲ့လို့ပေါ်အောင်ဝမ်းတော်ကုန်ပြီလို့ဒီညာကိုပို့ပြီးတော့သူ့ကိုလုတ်ပေးတာဒါပေမဲ့ကိုယ်စင်နာမှန်ပါတယ်ဒီညာလေးကလုတ်လို့ကောင်းသွားပါတယ်အဲ့ဒါလုတ်လို့ကောင်းတယ်တခုတော့ရှိရဘူးကိုကသားသမီးမရှိတော့သားနေရာမရှိဘူးလေညလုံးနေနဲ့ကြည်ညာသားဆရာကြီးရယ်ဆိုကိုကလေအဖေရှိတယ်မျိုးသားရှိတယ်သားသမီးမရှိဘူးအဲ့တော့ကိုကတော့ကျမချစ်တော်ယောက်ျား၂ယောက်ပဲပြောပါဘောအော်ဇာဖရင်လေးကတော့ဒီ၃ယောက်ကိုတည်ပြီးတော့ပြောထားတဲ့ဖရင်လေးပေါ့နော်ဒီ၃ယောက်နဲ့ဆက်နွယ်ပြီးမိမတစ်ယောက်ကခန်းစားချက်တူဖွဲ့တည်ထားတဲ့ဇက်ကလေးပါတဲတော်တော်လေးအနှစ်သာရကောင်းတဲ့ဇက်ကလေးပါအဲဒီမှာယောက်ျား၃ယောက်နဲ့ပတ်သက်တော့ပေါ့နော်အဖေနဲ့ပတ်သက်တဲ့ခန်းစားမှုကိုခန်းစားမှုရမယ်ကိုခင်မွန်းနဲ့ပတ်သက်တဲ့ခန်းစားမှုကိုရမယ်တားနဲ့ပတ်သက်တဲ့ခန်းစားမှုကိုရမယ်မိမတစ်ယောက်ရဲ့ခန်းစားမှု၃မျိုးကိုရနိုင်ပါတယ်ပြေးရဘူးတခုပဲမမအစွဲလမ်းကြည့်ရတိလားမမငငယ်လုံးကရိုက်ထားတဲ့ချီးကြီးစားပေါ်ရိုက်ထားတဲ့အင်ဂျင်တွေမောတိန်းထားတဲ့အဲ့အင်ဂျင်တွေကိုပေါက်ခဲ့တဲ့ကားလေးတွေပြက်ကြင်အင်ဂျင်တွေဆိုမော record ထားတယ်အဲ့တော့သူကဒီကားထဲမှာဘာဖြစ်လဲဆိုတော့84 85လောက်ကရိုက်ရမယ်ဆိုတော့သူကဒီခင်မှာရှားဖို့မလွယ်တော့ဘူးလေချော့ဖို့လည်းမလွယ်ဘူးအချင်းလည်းအရန်ကတ်နေပြီဆိုတော့စိတ်မပူနဲ့ကလေးမိမငငယ်အင်ဂျင်တွေအမှတ်တရပြန်ဝတ်ပေးပါကလေးရဲ့လို့ကလေးဆိုလည်းသူကလည်းခိုင်းတဲ့အတိုင်းတော့လှုပ်ရှားပါတယ်ไอ้กาเนี่ยตะกาลงอิญญาหมดงงๆอ่ะอิญญีดิตูเปลี่ยนเวทค้านน่ะหมดยังเปี่ยวล่ะเว้ยติล่ะกูงงๆอ่ะอิญญีกูตุมาเลยเปลี่ยนหมดไปแล้วกาเนี่ยมาแย่ๆล่ะเราบลูปีติขึ้นมาไม่ติกูမျိုးไม่อ่ะไม่หมดเยต่อไล่ด่าตึ้งท้าไหนเนาะหมดๆซวยละเตจีหมดตึ้งท้าเลยบล็อกนี่เนี่ยส่วนตะดันเจ้าตัวบัวหม่องชวยกาได้อิญญีคุณนี่ทําไมตึ้งนี่ชื่อตรงมั้ยအကုန်လုံးဆွဆွလန်းလန်းနဲ့တင်ထားတာလေအဲ့အင်းကြီးလေးကလည်းမမုံငငယ်တော့ရိုက်ထားတဲ့ကားလေးချီးစားတော့အဲ့တဲ့ကကားလေးတူမလေးကိုလေချော့ပြီးတော့သွားတော့တိတ်တော့မယ်ဒါပေမဲ့အဲ့ခက်ကအင်းကြီးလည်းသူရှာဖို့မလွယ်ပါဘူးအချင်းကအရန်ကတ်နေတော့တဲလေးရဲ့ဒါလေးပဲပြန်ဝတ်လိုက်ပါမမွေးအင်းကြီးလေးအမှတ်တရပေါ်တဲရဲဆိုပြီးတော့ချော့ပြီးဝတ်ခိုင်းရတယ်ကိုမျိုးမရလည်းကျဉ်တ်သွားတယ်အဲ့ဒါလေးပြန်ဝတ်ခွင့်ရတယ်သဘောကျပါတယ်အဲ့ဒါလေးတော့အမှတ်တရဖြစ်သွားပါဟုတ်မမတို့ကအမှန်ပြန်ဟာတာတော့ယုံထွက်ချင်တာပေါ့နော်ဟာတာနဲ့ယုံထွက်ပြီးတော့မှဟိုဟာဒရာမာလေးရိုက်ချင်တယ်ကိုရီးယားဒရာမာနဲ့ပဲအကင်မြင်ရခဲ့ဒရာမာကားလည်းများဆောင်ဟိုတော့ဟာတာတို့အရှင်တို့ဆိုတာတစ်နှစ်မှတကားလောက်ပဲရှိတာလေဒါပေမဲ့ဟာတာပြည့်တက်ကလည်းဟာတာပြည့်တော့ရှိနေသေးတာပဲဒါပေမဲ့အခုကတော့နည်းနည်းတော့ပြောင်းလဲစားပြုတ်လာပြီပေါ့ဟာတာနေပြီးတော့ဒရာမာတွေ romance တွေ rush story အားအားအားကြပေါ်လာတဲ့အတွက်ကြောင့်မလို့ကျင်းတဲ့ပါတဲ့လမ်းသစ်ဖောက်ပေးတဲ့လူတွေလည်းအရန်ကျေးဇူးတင်ပါတယ်မမလို့ကအရင်တော့ကတော့မမလို့ရုပ်ရှင်ခစ်တုံးကတော့ဒရာမာတွေကြီးပဲရိုက်ခဲ့ကြတာ哦ဒါတွေကိုပဲပြန်မြှောက်ပြန်ရိုက်ချင်ပါတယ်